Dạ rồi đi. Rồi dạ. Ai đây mà dạ. Cho nó vào biểu biển. ใช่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 ใ
ちゃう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 ち
那个差点，那个差点，干净了，干净啊，干净，嗯，差点，差点，差点。我问你，那咱们明天不干呢，是不是不干呢？啊，对。啊，我一个都是刘备。卖我二万呢？两个人嘛，都是没你多大了，都是你爸的，都是新人户。好的，我还没呢。我到底没表的，都没表到底。哎，我弄多少？好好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 好我还蛮淡定的，反正没得劲。俺们拍嘛，做到的，拍到那海龟那边，边来不咯？我伢在看嘛，哈哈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 哈我阿弟呀，请我到上。
ထစ်ပေးရမရှိဘူးတော့တော့မမှန်မနိုင်ဘူးဖိုင်ရဖိုင်ရပါရဲ့ဟာသူကအားတဲ့အားတဲ့တော့သူ့ကိုမမီဘူးတောင်းတာကြည့်အောင်ကျေးဇူးပါဖိုင်ရဖိုင်ရဖိုင်ရပါပြီကဲပြီစီဘာရလားမရလားဘာဆလူးနေဘူးကပလူကြောင်းနေပါလားဘာတော့ငါ့ပဲပါဗျာတော့ဟုတ်ကပလူကမန္တလေးမှာနော်အရက်ဖို့လေးရအောင်လို့အဲသေးတွေနဲ့ကွာဟုတ်ကဲ့ဒီသိမ့်မှာရမှာအသေးတွေခိုင်တဲ့ဆိုင်ကြီးရနေအဲ့ဒီကြီးရနေပြည့်ရအဲတကယ်ဖို့ကြီးရတက်ပြရတယ်ခဏခေါက်ကြောမဟာသောက်ကြီးကိုထိုးလိုက်လို့ရတယ်ကိုဟာရကိုဟာဖတ်မှာတဲ့ဒီတူကမဖြစ်တော့ဘူးကြာလေဟုတ်ဟုတ်ဟုတ်တယ်ဟုတ်တယ်ပြောပါဦးလေးကိုယ်ကဘယ်လိုလဲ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 ဘယ်လိုနော်တော့ကောင်းတယ်လို့ပြောတာ။ဆရာကတော့တည်နေပါဦး။ဆရာကတော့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 啊你老爺了陽光了就了啊哈你老爺塞哦了都搞完了哇哥哈哈飯都要吃嘛可냐的哦嘛哥哈哥啊人都摸到了喏塞到了陽光了吧喏啊不都哈ဟာလို့ဟာတော့ကောင်းတယ်ကွာ။ဟာလီဒီလုံးကြီးကဟာကိုကရကောင်းလို့ဆိုဥပ္ပံပြောနေမှာနော်။ဘေးရတယ်ဥပ္ပံတန်ပါလားနော်။ညာလေးညာလေးညာနည်းနည်းထဲမယ်။ညာညီလေးနည်းနည်းထဲမယ်။နည်းနည်းထဲမယ်။ညီနည်းနည်းထဲတာ။ညာညီလေးအဲ့ထဲမှာနည်းနည်းထဲတာ။မထဲပါဘူးဥပ္ပံဖန်ပါတဲ့။ဘလက်ပြန်လားလို့တဲပွဲကတဲ့။ဟာတဲပွဲလေ။တဲပွဲမရှိပါဘူး။ဘောဆိုတဲပွဲမရှိသေးပါဘူးနော်။ကပလူကမန်တလာမာတဲ့ကိုကုံနဲ့ခတ်ဖို့လေ့ကျင့်နေတယ်အာဟောပါလေကျွန်တော်မန္တလေးမှာပါဟောလေဘယ်မှာမန္တလေးမှာမန္တလေးမှာမန္တလေးရောမန္တလေးမှာလားခင်ဗျဆင်းတာလို့ဟုတ်လားမန္တလေးမှာတရေထိုင်းသွားတယ်နာတဲ့ဟောဒီဘက်ကဘောင်းမင်းနေတဲ့ကိုရဖေးမှာသူတွေနေပါမိရပါဝါဆရာလေးဆရာလေးနှုတ်တွေပေါ်နေတယ်တဲ့မှာမန္တလေးမှာပြောကိုအဖေမှာပါတယ်လေတဲ့မင်းနေတွေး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 ကောင်းကျော်သူရဲ့စာပေတားပေါက်ပါတယ်စာပေကလည်းစပီပါကောင်းကျော်သူကျွန်တော်ဒီတော့ကျွန်တော်တော့ဝင်လာမှာနော်ကောင်းကျော်သူနော်လောင်းတော့လောင်းတော့လောင်းတော့ဘာလောင်းတာလဲဘာလောင်းတာလဲဘာလောင်းတာလဲဒီကောင်ကျော်နော်အော်ဒီကောင်ကျော်နော်ဟိုလေးခေါ်ပါတော့နေတော့ချပါလေကပလူထိုင်းမှာပါဟုတ်အောင်ကပလူအောင်ဟာမန္တလေးမှာမဟုတ်ကပလူကမန္တလေးမှာပါခရိုလေးပါတယ်ဖြစ်နိုင်တကူလုံးမှာကြုံလို့ရတယ်ဒါပေမဲ့တစ်ချက်ထိပါလောက်ထိုးပါဆိုမှပဲလူကပြောစကားနားအောင်တော့တေပါခင်ဗျာတေဆရာလေးကိုထိုးလို့တစ်ချက်ထိဆိုပါလားဘာကဆရာလေးကိုထိုးတဲ့ကိုဟာဘာကဆရာမကြီးကိုပြန်ထိုးဘာကတော့သူထိုးပါလေတော့ထိုးပြီးပါစီတူတန်းကအဲ့ဒါတော်ပြီလက်ကစုပ်ပါတယ်တော်တော်စုပ်တဲ့လက်ပါဓာမျိုးဒီလိုလက်မျိုးတစ်ခါမှမမြင်ဘူးပါဘူးအဲ့လူရဲလို့ရတယ်နော်ဟေးကျောင်းဆရာနဲ့ကိုရတဲ့ဘသူပေါကောင်းနဲ့ကိုညာသားဖြေးပေးပါတဲ့ဟာရောဟာနိုင်ရိုင်းနဲ့ထောင်းတော့ဟာကောင်းတယ်ဟာကိုညာသားမေးအာကျင်းတော်ရတော့ကွာအတိတ်ကြနေတာလေကွာကြာသားဖြစ်ပြပါတဲ့
တို့လည်းကောတို့လူဆိုးလာတို့အကောင်းဆုံးတို့အကောင်းဆုံးနိုင်ငံကြီးနဲ့ထောင်လာအကောင်းဆုံးမရှိပါဘူးအကောင်းဆုံးဆိုတော့တင်ကြအကောင်းဆုံးဆိုရလူတင်ရတာဟုတ်ကပလူနဲ့အခေါ်ရ6လပိုင်း21ရက်နေ့နော်ဝေးတယ်ဘာကြီးတော့သွားထုတ်တယ်ဟာစက်တုံးရှောင်းရတော့လားစက်တုံးရှောင်းရတော့မကောက်ဘူးလားဘာရေးစမ်းရေးရမလို့ဟာไฟ3บาซอยนี้นะโอ้นอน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 นะนี่บ่าวแล้วฮะนี่นี่แล้วไอ้เราประเดี๋ยวมาซ้อมแล้วเนาะฮัลโหลโอ้โหจ้ะเจอมาเจอมาเจอมาแล้วไอ้ชินเนาะไม่ใช่จ่าเลยกว่าไอ้ลงอ่ะงาอีโอ้ผมจะมาทับไปอ่ะนี่มาตุ้ยนะมาตัวนี้ไลค์ก็น้องหมูเอ้ยซ้อมมาดิกูอ่ะแค่ผมก็ไม่ได้เอาเนี่ยบาเนี่ยจ่ามาโดบาเนี่ยจ่ามาโดไอ้ดูก็ชนออกมาแล้วเนาะชนออกมาไอ้ไหนอยู่ครับครับคุณญาติก็บอกเลยนะครับคุณญาติมาบอกเลยเซ่เปียงนะนัวเลยบอกป่ะเอาตู้น่ะเอาออกเลยมั้ยไอ้บ้างาแล้วบ้างบอกอยู่แต่คันอนัญญาตาจอกอ๋อทุกข์เลยครับลูกงามงามคทาญาติก็บอกเลยเอาเซ่เปียงแล้วเนาะนูก็ก็ทวินนี่ก็ไม่ได้หรอกงาจังดิโลกอะไรวะงาเป็ดนี่อ่ะเฮ้ยมันได้ไลฟ์แฟนมั้ยเดี๋ยวแล้วก็เปล่าจะเปล่าจังมาโหเดี๋ยวแล้วมันไม่ใช่ได้ไทยดาวี่มันเอาไว้ดาวก็ပြောလိုက်စကားပြောစင်ကြယ်လို့ဟုတ်တာဟုတ်တော့ဘာလို့လဲတော့ကျွန်တော်ရဲ့ဒီနေဘာလို့မလုပ်လဲအဲ့ဟွာနဲ့ကိုကြီးရဲ့ဟွာနဲ့ပြင်းနေပါဘာလို့လဲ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 တော့ဘယ်တိုင်းချမ်းချမ်းဘယ်ချလိုက်လဲဘာလို့ညာသားလို့ခေါ်တာလဲခလေးလေးခလေးတစ်ချက်ကြည့်ရောခလေးဘာလို့ဥထားလဲဘာကြောင့်အော်ခေချားပဲဓမွဲတော့ချောင်းပါကွာဘာလို့ခလေးလေးလို့ခေါ်တာလဲလူကြီးမဟုတ်လို့ပါလူကြီးမဟုတ်လို့ခလေးလေးလို့ခေါ်ပါတော့နော်ยาเวบูอ่ะมาลงมาดิอ่ะพอหูดีบ่เป็นเนี่ยครับยาโหเวบูอ่ะมาลงมาดิล่ะยาครับเวบูอ่ะมาမက74ပါကိုဟာရမတ်တာနေပါလေကိုဟိကိုမင်းနေပြီว่าเซเว่นทำอะไรไอ้เก่งไงเนี่ยไล่เทมมาบาบีได้เลย
ဲ့ခီးမခီးမရလားတန်းရဲမဟုတ်ရလားတမှုလောင်哎呀我要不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 要好你看看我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 看看哎呀这样子我看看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 我没给你看见啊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 没给你看哎是吧妈妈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 哎这包没啥啊好了了你都没弄了过年还没过冬了可是你到现在了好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 几拉杯没洗包喂好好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 好
哎，没弄着，他没弄着。我来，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 我
ဟုတ်ပါတယ်ခလေးလေးအသက်မပြည့်သေးလို့ပါဘူးရိုးရှင်းဒါရွေးတော့စီရီမတ်ဘေးရနေလာခဲ့ဟုတ်ကဲ့စီရီမတ်လမ်းတစ်တိုင်းဝင်လာခဲ့နော်အာလမ်းဆုံးလို့ဆိုရင်တော့မချင်းကုန်တွေ့လိုက်မယ်ကျန်တော့ဆောင်းပါဘာဖြစ်လဲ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 ကလေးလေးတနာသိတွေကုန်ခန်းသွားပြီလို့နော်ဟိုကသူတို့ကြောက်ကြမယ်အဲ့ဟိုရေးကြလို့ရှိရင်400နဲ့တော်ဒီမိုးကုန်သွားတော့ဘုန်းကြီးရာသက်ပံဝတ်တော်မှာအဲ့ဟိုဝတ်တာမိမတွေစိတ်ကုန်သွားလို့လေ395တော့ကြောက်တယ်400ပံဝတ်တယ်ဟိုကရှိကြတာဟာဘယ်ရဲနဲ့ဟာအဲ့ဟောင်းမဘယ်နဲ့မကြောက်ဘယ်ရဲနဲ့ကောက်ပဲတဲ့ကိုမင်္ဂလာအေးချောင်းနေနေလားမသိပါဘူးခင်ဗျเดี๋ยวเราไปหาใครจะรอหน้าโอ้โหก็ต้องอ่ะเฮ้ยบ่ได้บ่ได้โอ้ตู้ๆเบ็ดละเบ็ดเฮ้ยนี่เด้อเอาอยู่ครับเล่นมาเลยเข้าบ่อยู่ล่ะอ่ะอยู่ตรงนี้เหรอจ๊ะเบ็ดละปีนี่ปีนี่ปีนี่ยกได้จองเลยก็คนน่ะอย่าอย่าเล่นมาเลยโอ้ฮะ
ဟုတ်ပါလေဟမ်တူတာလားတူတာမရှိပါဘူးမက72ပါတော်စင်းတော့မှတ်နေနေတယ်ခင်ဗျအဲ့ဒူပါဘာလို့လဲဘယ်လိုလဲ Okay အမက12မှတ်8မှတ်နော်အမတူ8 12မှတ်8မှတ်ခြေခွင်ရတစ်ချက်ဘောကငိမ့်နေငိမ့်နေအခြေခွင်ရတစ်ချက်ဘောကငိမ့်နေအခုဒီရက်ကကျွန်တော်ကြမယ်တော့ကျွန်တော်ရေးကြနေရတာလေးတာဘောကိုဟေးဟေးဟေးဝေးရခေါ်ရပါတော့ခေါ်တော့ရပါဦးအော် 92 ပါဘောလုံးရတာလောမတ်စနမတ်ကျွန်တော်လုံးကြတယ်ကျွန်တော်လုံးကျွန်တော်လုံးကြတယ်အော်ကျွန်တော်တက်ပါဦးကျွန်တော်ရောပါလာပါလာဒီလားတက်တယ်လားရပြီရပြီလက်တူပါ10မှ12မှပါ Okay ကြည်ရတော့တိတ်မများပါဘူးတိတ်မများပါဘူး7သိန်းကြီးတယ်ပါလာပါကြရပါကြလာပါကြရပါလားဟာအဲ့ဒီကလေးငါထုတ်မရဘူးလေရှုံးထားရလေရှုံးတော့ဘူးခတ်တာမဟုတ်ဘူးခတ်ဘူးအိုင်လေကျွန်တော်ငါ့မှတ်ပဲရတယ်မက7မှတ်73မှတ်ပါတာဟုတ်ဟုတ်ဝမ်းပါဟုတ်ဘုရားပါတယ်မာတ်တော့ရပါမာတ်ပါဟာဟိုပါလို့ဟိုပါလို့ပဲလေဟိုပါလို့ပဲဟိုပါလို့ပဲ Okay ပွိုင်ဝမ်းပါခင်ဗျာဆရာလေးတို့ပွိုင်တော်စင်တို့ဝမ်ရေနာဆောင်တော့ဘာလို့လဲ
我们拜吧。哦，拜完吗？I don't. Oh, Sialito, now, I mean, what? I'm going to go.